ထိုင်ခြင်းဣရိယာပုဒ်ဖြင့်တရားရှုမှတ်ပွားများမယ့်အချိန်ဖြစ်တဲ့ယောဂီပေါင်းသူတော်ကောင်းတို့တရားထိုင်ဖို့ရာဣရိယာပုဒ်ကိုပြင်ဆင်ပါတန်နေကြယောဂီဟောင်းများကမြင်ပါတယ်ထိုင်မှုသေးဘူးဆိုရင်တော့တင်ပလင်ခွေထောက်ဝက်ဖွဲ့ခွေပြီးတော့မှထိုင်ပါဘယ်ဘက်ဒူကောင်းခွက်ကြားတယ်ကိုညာဘက်ခြေဖောအသားရညှက်ရဖြစ်စေညာဘက်ဒူကောင်းခွက်ကြားတယ်ဘယ်ဘက်ခြေဖောအသားရညှက်ရဖြစ်စေထိုင်ပါခြေစလုံးတွေကိုထပ်ပြီးတော့မထားပါနဲ့အောက်မှာလဲကျွန်တော်ဖိပြီးတော့မထိုင်ပါနဲ့တခြားသောဣရိယာပုတ်တွေမိမိတို့ကျင်သားရနေတဲ့ဣရိယာပုတ်တွေဒီစတော့ပြဆွဲမာပလင်အကျင့်ရှိတယ်ဆိုရင်ထိုင်လို့ရပါတယ အပိုင်းတင်ပလင်ကိုထက်ဝက်ဖွဲ့ခွေတာစိတ်တိုင်းကြပြီဆိုရင်ခါးလေးဖြောင်းဖြောင်းထားပါ။ဖျိုင်းလည်းကော့မထားရအောင်။အင်းကြီးတွေ၊အစိုးတွေ၊ထမိန်တွေတင်းကြပ်ပြီးတော့အရင်ကြက်ထုတ်ပြီးတော့လဲငွန်းကြက်တဲ့ပုံစံမျိုးဖြစ်လောက်စရာကြက်ထုတ်ပြီးတော့လဲမထားနဲ့။နည်းနည်းတတ်တော့တတောင်တတာရှိတဲ့ပုံစံလေးပြုပြပါ။ကောင်းလေးတက်တက်လေးထားပါ။ဒါနောက်ဘက်ကိုတင်ပလင်ခွေရဲ့အလယ်မှာဘယ်ဘက်လက်ဘွားအောက်ကညာဘက်လက်ဘွားအထက်ကထပ်ထားလိုက်ပါ။လမ်းမထိတ်လေးထိတယ်ဆိုရင်လေးထိထားလိုက်ပါ။ဣရိယာပုတ်စိတ်တိုင်းညပြုပြင်ပြီးရင်တလက်ရှိတဏှာကြီးစေတနာအထိဒီမှာပြောပြပါမယ်ဒီတိုင်းချင်းတစ်ခုစေတနာအထိတစ်ခုကိုစွန့်နိုင်တဲ့ပုဂ္ဂိုလ်များကမပြုမပြင်ပဲနဲ့ထိုင်မဲ့ဒိဋ္ဌံဆောက်တည်လိုက်ပါစိတ်နဲ့ပဲဒိဋ္ဌံဆောက်တည်လိုက်ပါဝိပဿနာဉာဏ်နေရင့်တန်းနေတဲ့ယောဂီများကတော့ဒိဋ္ဌံမဆောက်တည်ပဲနဲ့လည်းထိုင်နိုင်ပါတယ်။အမြဲတမ်းအိမ်မှာအားထုတ်နေကြဖြစ်ပျက်မြင်ပြီးသားယောဂီများကဖြစ်ပျက်ကိုပဲရှုသွားပါ။အမြဲတမ်းအားထုတ်နေကြမဟုတ်ဘူး။ခုမှအားထုတ်တယ်အတော့အားထုတ်ခုတယ်ဒါပေမဲ့မလုပ်ဖြစ်တာကြာပြီဒီလိုအပမဝသေးတဲ့ယောဂီများကတော့ဒါပထမဆုံးနေ့ဖြစ်တဲ့အတွက်တမာရီရောက်အရင်လုပ်ပါမယ်ဒီတစ်ချိန်လုံးတမာရီပဲကြိုးစားပါတမာရီဆိုတာကစိတ်တည်ကြည်တာကိုဆိုလိုတယ်မိမိရဲ့စိတ်လေးကိုနှာတိပြမှထားတာပါဣရိယာပုတ်ပြင်ဆင်ပြီးပြီစိတ်တိုင်းကြပြီဆိုရင်ဣရိယာပုတ်ကိုအယုံမပြူပါနဲ့တော့ခန္ဓာကိုယ်ကိုလုံးကြီးကိုဒီတိုင်းပဲထားလိုက်ပါ။ဘာကြောင့်လဲဆွမ်းနာတော်ကကိုယ်တေချာစစ်ပြီးပါတယ်။ကိုယ်စိတ်တိုင်းကြပြီဆိုရင်ဒီတိုင်းပဲထားလိုက်ပါ။မင်းရဲ့စိတ်ကိုနာသီးပြားမှာထားမယ်လေးလေးဝင်လာတယ်ဝင်တိုင်းဝင်တိုင်းဝင်တိုင်းတိသွားတာ။စိတ်ကိုအင်းသားလေးမှာပဲထားပြီးတော့တိပြင်နေပါထွက်လေလေထွက်သွားတယ်တိပြီးမှထွက်သွားတယ်စိတ်ကိုထိတဲ့နေရာမှာပဲထားတာပြီးတော့စက်တိုက်တည်ပြီးနေပါရှုစွာအာယုံစူးစိုက်မှုလေးတော့ထည့်ထားတာအဲ့ဒါကိုဝိရိယလို့ခေါ်တယ်အဲ့ဒီဝိရိယကအယံများနေပြန်ရင်လည်းရောက်ရက်ခတ်တယ်တက်အဲ့ဒါတတိမလွတ်စေပဲနဲ့စက်တိုက်တည်ပြီးနေပါလေချောင်းကြီးနောက်ကိုလိုက်မကြည့်ပါနဲ့
လေလုံးကြီးပိုဆွဲသလိုရှေးမျိုးမျိုးနောက်ကိုမလိုက်ပါနဲ့စိတ်ကိုထိတဲ့နေရာလေးမှာပဲထားတာပါဝင်လေလေဝင်သွားတယ်ထိသွားတယ်စက္ကနေထိဝင်နေဆုံးတော့ရက်သွားတယ်ထွက်လေလေထွက်တယ်ထိသွားတယ်ဆုံးတော့ရက်သွားတယ်ဘက်ကနေပြန်ဝင်နေထိပြီးတော့မှဝင်နေဆုံးရက်သွားတယ်အဲ့ဒါလေးကိုပဲအိမ်သားလေးမှာပဲထားထားပါစိတ်အိမ်တိုင်းလေးစတိုက်တည်ပင်နေပါစိတ်ကိုနတိပြမှာပဲဇက်တိုက်ထားနိုင်ရင်အဲ့ဒါတမာတိလို့ခေါ်တယ်မကုတ်ဆရာတော်ဘုရားကြီးကဒုံခင်လို့ပြောတယ်တမာတိတည်တည်လာတယ်ဆိုရင်ပြတဲ့ခင်ဗျားတို့စဉ်းစားကြည့်ချင်းကြိုက်တာလည်းမသိဘူးချုပ်ဘိုးကြိုက်တာလည်းမသိဘူးဘာလို့တခုကိုစူးစူးဆက်ဆိုင်တာလုပ်ကြည့်ပါတဲ့ချင်းကြိုက်တာတို့ချုပ်ဘိုးကြိုက်တာတို့အိုက်တာတို့မသိဘူးတဲ့ဘာဖြစ်လို့လဲဆိုတော့စူးဆိုင်နေလို့အဲ့ဒါတမာရီရဲ့တတ္တိဆိုပြီးတော့မှမာမိတ်တိုင်ဟန်ဥမာပြတရားမှာဟောထားပါတယ်တမာရီညံ့သွားလို့ရှိရင်တမာရီညံ့သွားရင်ဘုကကိုက်တယ်လို့ဒီကကိုက်တယ်လို့ပြင်လိုက်ဥမာထင်ပါရဲ့ဒေါခင်နဲ့ဒီလိုလာတတ်တယ်မကြည်လို့လာတတ်တယ်ဒေါရွှေလို့တဲ့အဲ့ဒီတော့ကိုယ့်အကူအဆုံးဖြစ်ကြတယ်ဟိုပြင်းနေဒီပြင်းနေဟိုကရတာလေဒီရလေးတွေလာတာနှောက်ရက်နေတယ်အနှောက်ရက်တွေကများလွန်းလို့လောက်ကိုမဖြစ်နိုင်ဘူးအဲ့လိုပြောရင်တဲ့အဲ့ဒါသမာဓိညံ့လို့ကုသမာဓိညံ့လို့အဲ့တော့ဘေးကိုရမယ်မဖွဲ့ကြပါနဲ့ဆိုတာအထူးမြတ်တာရက်ပါတယ်တဲ့ဒါမဟုတ်ဆရာတော်ဘုရားကြီးကဟောတဲ့တရားထဲမှာပါတာပါဒါကြောင့်နောက်ပိုင်းရက်တွေမှာအရှိန်ကောင်းကောင်းနဲ့ရှုမှတ်နိုင်အောင်အခုကတည်းကသမာဓိကိုစူးစမ်းထားပါမယ်အခုချိန်ကပထမရပဲရှိသေးတာဖြစ်တဲ့တမာရီကောင်းကောင်းမရသေးဘူးဆိုရယ်တမာရီစခန်းကိုပဲလှုပ်ပါစိတ်ကိုနာသီးပြားမှထားရမယ်ဒီဝင်သွားတယ်ထိသွားတယ်အရာလေးကိုပဲတည်ပင်နေပါအတီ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 ပြီးတော့မှနေပါထွက်လေလေထွက်တယ်တီသွားဆုံးရင်ရက်သွားတယ်ဘက်ကနေပြောင်းဝင်တယ်အဲအင်းလေးမှာပဲစိတ်ကိုထားပြီးတော့မှတီအဲလေးမှာပဲစိတ်ကိုထားတာအဲ့လိုမျိုးထားတာထားရမှာနေတယ်ဆိုရင်အဲ့ဒါကိုတမာတိလို့ခေါ်တယ်အဲ့ဒီတမာတိကိုဝိရိယကထောက်ပံ့ပေးတာအရင်သူဆိုင်မှုလေးထည့်ထားခိုင်းမှိုင်းသွားမယ်ပြင်းသွားမယ်ဆိုရင်အဲ့ဒါတမာရီအစစ်မဟုတ်တော့ဘူးထိနာမိတ်တာအိမ်ငိုက်တယ်ဆိုတော့ဝင်သွားလိုက်ခေါင်းတရားလေးလာတယ်အာယုံကိုထင်းထင်းရှားရှားမသိဘူးဆိုရင်တမာရီမဟုတ်တော့ဦးဇင်းတို့အခုဒူတောင်းတဲ့တမာရီသည်ဝိပဿနာကိုကြောင်းမဲ့တမာရီဖြစ်တယ်။အာယုံလေးကိုချင်းလိုက်တာနဲ့တကယ်တမ်းကတော့အခုတီဆိုတာလေးကိုသိနေ။အာယုံကိုပရမတ်ဘက်ကိုတည်ထားတယ်။ယောဂီကတော့ကိုယ်သိခြင်းမှသိ။လေချောင်းတော့ကိုမလိုက်နဲ့မျိုးလုံးရှိရနေနီနီလေးဝါဝါရင်းမလိုက်နဲ့ဒါဟာပညာကိုအာယုံမရောက်တော့အောင်နည်းနည်းထိန်းချောင်းပေးနေခြင်းဖြစ်တယ်အဲ့တော့တီနေရာမှာထားတာဆိုရင်တမာတိလို့ပြောပင်ပြောညာတော့လဲတတိလည်းပါသွားတယ်အ ਨੇ ဆုံးရုပ်ပေါ်မှာထားတဲ့တတိဝိရိယလည်းပါတယ်အခုဆိုရင်မဖြစ်အောင်ကြိုးစားမှုကုသိုလ်တွေပွားအောင်ကြိုးစားမှုဒီလိုကြိုးစားမှုလေးလည်းပါတယ်အဲ့ဒါဝိရိယလို့ခေါ်တယ်အခုငယ်နေမှာပြောရင်ရှုပ်သွားမှာဆိုရယ်နိုင်လေးပဲလုံနေစိတ်ကိုနာသီးကထိတဲ့နေရာမှာဇတ်တိုက်လေးထားတာပါဒီခုတနာကြီးဒီချိန်လုံးကိုဇတ်တိုက်လေး
ဒီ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 အဲ့ညာမှာရအောင်ကြိုးစားမယ်အဲ့ဒါကိုတမာရီလို့ခေါ်တယ်ဒီဂျီတယ်လို့ခေါ်တယ်ဆရာအဲ့နားမှာပဲနေတယ်အထီးတဲ့နေရာမှာပဲနေတယ်ဆိုရင်တမာရီရတမာရီရရင်တမာရီတော့ဘိကဝေယထာဘူတံပဇာနာတိဟုတ်တိုင်းမှန်စွာသိလိုက်မယ်တမာရီရှိရင်ရုပ်တွေနဲ့နေမြင်လိုက်မယ်ဖြစ်ပျက်တွေမြင်လိုက်မယ်အဲ့ဒါဟာတကယ်ညာအစစ်နဲ့မြင်တဲ့ကိုယ်ပိုင်ညာနဲ့မြင်တဲ့ဖြစ်ပျက်ဖြစ်လိုက်မယ်ဒီတစ်ချိန်လုံးကိုဒီဒီမှုတမာဒီရအောင်ကြိုးစားပါဝိရိယလေးထည့်ထားပါအရင်ကြီးလည်းမများနဲ့ဝိရိယကိုအရင်ကြီးလည်းရောက်ရက်ခတ်နေတဲ့ပုံစံမျိုးမထားပါနဲ့စိတ်ဒီဒီမှုတသက်သာသာလေးနဲ့တီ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 စားလေးပဲစားလိုက်သိပဲစိတ်ဝင်စားလေးမှာပဲထားတာနာသီးကြားလေးမှာပဲထားတာအတလေးပုံမှန်အမဲရှုနေအသာရှုသွင်းရှုထုတ်သူဟာသူငိုရှုမြဲအတိုင်းရှုနေပါပုံမှန်လေးပဲရှုနေပါအလေးလေးဝင်သွားတယ်ထိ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 သွားတယ်အဲ့တော့သိပေးနေပါနာသီးပြားနှခမ်းပြားလာမှာစိတ်ကိုထားပြီးတော့သွားလိုက်သိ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 ပေးနေပါထွားလေးလေးထွားသွားတယ်စရိုက်တည်ပဲနေပါကိုယ်လောက်ဟာတခြားမရှိဘူးအိမ်သားလေးမှာပဲရအောင်တည့်မှတ်ပေးနေပါပုံမှန်လေးတီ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 နေရာလေးကိုပဲရအောင်စရိုက်တည်ပဲနေပါဒီလိုစရိုက်တည်မှုဟာဘာကိုကျေစုပြုမှာလဲနောက်ပိုင်းမှာဝိပဿနာဉာဏ်ဖြစ်ထွန်းဖို့ကျေစုပြုပါလိမ့်မယ်နာသီးပြမှာပဲစိတ်ကိုထားပါကိုလုံးကိုတိတ်ပြီးတော့အာရုံမဆိုင်ပါနဲ့အဲဒီစရိမျိုးချတာလေးဗာလေးတွေလှုပ်လိုက်မိရင်လဲတိပေးလိုက်ပါတတိထားလိုက်ပါတတိလက်လွတ်မလုပ်ပါနဲ့တွေ့ကြောထဲမှာလည်းမျောပြီးတော့မနေနဲ့စတိုက်လေးတီးပင်တယ်သမားလေးလွန်ရင်ငိုက်တတ်တယ်လို့သူတို့ဆိုတာအဲ့ဒါကအလိုရပြောတာသမားလေးလွန်သွားတာမဟုတ်ဘူးကိုတိရမယ့်အာယုံတင်းတင်းရှားရှားမရှိတော့ဘူးဆိုရင်သမားလေးပျောက်သွားတာအဲ့ပြင်းသွားတယ်ထိုင်းမိုင်းသွားတယ်ဆိုရင်ထိနာမိတ်တအိမ်ငိုက်တဲ့သဘောမျိုးဝင်သွားရင်အဲ့ထိနာမိတ်တလို့ခေါ်တယ်အဲ့ဒါတမာရီမဟုတ်ဘူးတမာရီဆိုတာကထင်ထင်ရှားရှားသိတယ်အာယုံကိုထင်ထင်ရှားရှားသိနေတယ်စတိုင်သိနေတယ်အဲ့မှာညင်နေတယ်ထားရမှာနေတယ်နာသီးပြမှာထားတယ်ထတိုင်းသည်ဝင်တိုင်းသည်တီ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 ပေးနေတယ်စိတ်ကလည်းလိုက်မစူးမယွတ်နဲ့စိတ်ကဘာမှမယွတ်နဲ့ဝိရိယတက်ကလေးထည့်ထားပြီးတော့တည်ပေးနေဝိရိယတက်အာယုံစူးစိုက်မှုလေးထည့်ထားပြီးတော့မှတည်နေတာမပြင်းသွားနဲ့ခေါင်းထဲမှာတူပြီးတော့မဖြစ်သွားနဲ့ပြင်းပြီးတော့မဖြစ်သွားနဲ့တည်ပေးနေတယ်လို့လေးပဲခေါင်းကြီးငုတ်ဆင်းသွားတဲ့ယောဂီကခေါင်းလေးပြန်တည့်ပါ
ကောင်းကိုတဲ့တဲ့လေးထားပါ။သမารီဟာမပြန့်လွင့်ခြင်းလက္ခဏာရှိတယ်။စိတ်တွေမပြန့်လွင့်ဘူးငြိမ်းတယ်သမารီပါ။တခုတော့ရှိတယ်အတန်လာရင်ကြားလိုက်မှာ။ရှားတာလေးတွေကျင်တာလေးတွေဖြစ်ရင်လည်းသိလိုက်မှာ။တိုးတော်တာကိုသမารီပြတ်တယ်ဆိုတော့စဉ်းရဲနေကိုမထည့်ပါနဲ့။အတိပြမှာပဲစိတ်ကိုထားတာတခြားဟာတွေသိနေရင်လည်းဒီလိုပဲသိသွားပြီလား။အဲ့ကိုတော့နှာသီးကြမ်းမှာပဲထားတာအဲ့မှာပဲထားလို့ရတယ်အရန်ကြီးတွေးကြော်ကြီးမမျောသွားဘူးတွေးကြော်ရဲမှာမမျောသွားဘူးဆိုရင်ဒါတမာရီရှိတယ်ငါအိမ်ငိုက်သွားနဲ့တိပင်နေမာရီကိုကျေးဇူးတော်ရှင်မုဂုတ်ဆရာတော်ဘုရားကြီးကနွားចောင်းသားဥမာနဲ့ဟောတဲ့နေရာမှာလဲနွားခုနှစ်កောင်ကိုចောင်းတဲ့နွားចောင်းသားနဲ့တူတဲ့တခြားသောမငင်ခုနှစ်ပါးကိုထိန်းចောင်းပေးတယ်ဒီလိုလဲဟောထားတာရှိတယ်တော့မာရီကိုရှိပိုင်းတရက်နှစ်လောက်ပိုင်းပိုင်းနိုင်နိုင်လေးရှိရင်နောက်ပိုင်းမှာအားထုတ်ရတာမြန်ပါတယ်ဘုရားမပြောနေတဲ့သမာဓိရလဲဝိပဿနာကိုကြောင်းလို့ရအောင်ဝိပဿနာကိုကူးဖို့အတွက်တည်ထားတဲ့သမာဓိဖြစ်တဲ့ဒါကြောင့်ထီးတဲ့နေရာမှာပဲစိတ်ကိုထားတာပါထီကိုအာယုံစူးစမ်းမှုတွေထည့်ပြီးစတဲ့သိနေပါအရင်ကြီးလဲဆိုရင်စိတ်လေးတွေမထားတာ။ဒါလေးကြတော့တရားရှိတဲ့အခါဆိုရင်စိတ်သဘောလေးဝင်နေတာ။ရောက်ရခဲ့တဲ့သဘောလေးဝင်နေတာ။အဲ့ဒါဆိုရင်လဲပင့်တာများရင်ဝိရိယဟာတွန်းအားပေးတယ်ပင့်ပေးတယ်ပင့်တာများရင်လွင့်တယ်။ဒါကြောင့်ပြင်းပြီးတော့တွေ့ဝဲပြီးတော့အိတ်ငိုက်တာမျိုးလည်းမဟုတ်စေနဲ့အရန်ဆိုးရင်ပြီးတော့အရန်ရောက်ရက်ခံနေတာမျိုးမဟုတ်စေပဲနဲ့ဒီလိုလေးနှာတိပြလေးမှာစိတ်ကိုထားပြီးတော့ဒီတိုင်းလေးတည်ပေးမယ်ဒီတစ်ချိန်ကိုတော့တမာရီထူထောင်မှုလုပ်မယ်အစပဝင်းကျင်ကအနာကူကဘာတွေပဲပေါ်ပေါ်ဒါလေးစိတ်ကိုဒီညမှာရအောင်ထားမယ်ဒီလိုလေးဆုံးဖြတ်ချက်ချပြီးတော့အတိုင်းလေးသိခန္ဓာကိုယ်ဣရိယာပုတ်တွေကိုလိုက်မကြည့်နဲ့တော့တော်သူလက်ကလမထိတ်ကထိခြင်းပဲထိလွတ်ခြင်းပဲလွတ်လွတ်ခန္ဓာကိုယ်ကိုယ်လုံးကိုမေ့ထားလိုက်ကိုယ်ရလောက်ကတခုပဲရှိတယ်စိတ်လေးကိုနာသီးပြားလေးမှာထားရမယ်လေလေးဝင်လေတီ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 တွားတယ်အဲ့ဒါလေးကိုတည်တယ်အိမ်သားလေးမှာပဲရအောင်ထားမယ်ထွက်လေလေးထွက်သွားတယ်တီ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 တွားတယ်စိတ်ကိုအိမ်သားလေးမှာပဲရအောင်ထားရမယ်တည်ပင်နေမယ်စိတ်ထဲကဘာမှလိုက်မစိုးနဲ့စိတ်ထဲကနေပြီးတော့မှဘာမှလိုက်ပြီးတော့မညွတ်နဲ့ဒီတိုင်းလေးပဲကြည့်နေဒီတိုင်းလေးပဲသိပင်နေဒါလေးတွေ့ဝေသွားတယ်ကောင်းတဲ့မှာပြင်းသွားတယ်တွေ့သွားတယ်ထိုင်းမှိုင်းသွားတယ်အဲ့ဒါဆိုရင်ဝိရိယလေးပြန်ထက်လာမျက်လုံးမှိတ်ထားတယ်ဆိုတော့အိတ်ချင်တာတို့ဘာလို့ဖြစ်တတ်တယ်ခေါင်းလေးဝါတာပေါ့အဲ့လိုခေါင်းကလေးလာတယ်အိတ်ငိုက်လာတယ်ဆိုရင်ဝိရိယထဲပါဝိရိယဆိုတာအာယုံစူးစိုက်မှုအောင်စူးလိုက်မှုဆိုတာကတီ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 ကိုပြန်စူးပြန်ယူလိုက်တာအာယုံတင်တင်ရှားရှားလေးပေါ်လာအောင်ပြန်ပြီးတော့လှုပ်လိုက်တာ
အဲ့ဒါဝိရိယထည့်လိုက်တာဝိရိယထည့်တာများသွားရင်အဲ့ဒါစိုက်တာများသွားပြန်ရင်လည်းစိတ်တွေကခဏမကြိမ်သလိုခံစားရစိုးရိမ်နေသလိုခံစားရအဲ့ဒါဆိုရင်လည်းဝိရိယကိုပြန်ချိန်နှိပါအာယုံကိုအာယုံဆိုတာတီတင်တာလေးကိုဆိုလိုတာအဲဒါလေးကိုတာတာလေးနဲ့တက်တာတာလေးနဲ့တိုင်းလေးညွှတ်ထားပြီးတော့စိတ်ကိုနာသီးပြန်မှာထားပြီးတော့မှစိတ်ကနာသီးပြန်မှာပဲနေပြီးတော့မှနာသီးပြန်မှာနေတော့ဒီကောင်ဘာလုံးနေလဲဒီကောင်လေးလေးဝင်သွားတာသိနေတယ်လေးလေးထွက်သွားတာသိနေတယ်လေလေဝင်တယ်တီသွားတယ်ဆုံးရင်ရသွားတယ်ဘက်နဲ့ပြထွက်လေပြန်ထွက်တယ်တီဆုံးရင်ရသွားတယ်ဒါလေးကိုသူသိနေတယ်အဲ့ဒါလေးပဲအခုတစ်ချိန်ကိုယူဆိုင်ပြီးတော့မှလုပ်ပါဥဒါဘာလုံးနေတာလဲဆိုရင်ဝိရိယနဲ့တမာရီနဲ့တွဲပြီးတော့မှထူထောင်နေကောင်းကမလေးသွားနဲ့ကောင်းထဲမှာတွေ့ဝေပြီးတော့မနေနဲ့စိတ်ကမျောပြီးတော့မနေနဲ့ဥမာဦးသိရပြောနေတော့နားထောင်ရှုမှတ်မှုမလုပ်ဘူးရှုမှတ်မှုမလုပ်ဘူးဆိုတော့စိတ်ကိုနာသီးပြန်မှမထားတော့မထားတော့ဘဲနဲ့နားထောင်နေတယ်ဆိုရင်စိတ်ကတွေ့ဝေနေတာနားတော့နားထောင်နာသီးပြန်မှသွားပြီးတော့တီကိုသွားမကြည့်နဲ့တီတရိုက်လေးတီရမှာမတီဘူးလုံနေအဲ့ဒါဒီရေသာခူလိုက်နေခြင်းဖြစ်တယ်လေလေးဝင်တိုင်းလေလေးထွက်တိုင်းကိုစောင့်ပြီးကြည့်နေရမယ်ဟာစောင့်ကြည့်တဲ့အလုပ်ကိုမတော့ရင်တမာရီမဖြစ်ထွန်းတော့တမာရီဆိုတာကတီကြည်တာကိုခေါ်တယ်မပြတ်လွင်တာကိုခေါ်တယ်အဝိကေဘလက္ခဏာတံပြုတ်တရားတွေကိုမပြတ်လွင်ကြောင်းလက္ခဏာရှိတယ်။ပါမောက္ခလက္ခဏာအကြည်အမှုလက္ခဏာကောင်းဆောင်လက္ခဏာမျိုးရှိတယ်။အဝိဒါရလက္ခဏာမပြတ်မရွေ့မပြတ်လွင်ခြင်းလက္ခဏာမျိုးရှိတယ်။အစိကိအိနာမှာထားရတယ်မရွေ့သွားဘူးစတိုင်းသိနေတယ်အတ္တမာရိပဲစရိုက်တရားလေးနည်းနည်းကြာရင်ပြင်းလာတယ်။ time mind လာတယ်အဲ့ဒါဆိုရင်ဓမ္မရီပြောက်တော့မယ်ဝိရိယပြန်ထည့်ပါ။စိတ်ကိုနှာသီးပြားမှထားရပါ။အသက်ရှူသွင်းအသက်ရှူထုတ်ကိုပုံမှန်လေးပဲငကိုလုံနေကြအတိုင်းလေးပဲသူကသူအသက်ရှူသွင်းရှူထုတ်တယ်ဆိုတဲ့ပုံစံမျိုးလေးပဲလုံနေပါစိတ်ကိုနှခမ်းဝါနာသီးပြားမှာထားတာပါ။ဘာလို့ទីနေရမှာလဲလေဝင်တာကိုទីနေတယ်။ကလေးလေးထွက်သွားတာကိုទីနေတယ်။ခြေလုံးကတော့ပြောရလွယ်အောင်ဘုရားမတိုင်ခင်ဝင်လေទីထွက်လေទីလှုပ်လိုက်ပါ။ဆရာကြီးတွေကမှားတယ်။စကားထဲမှာကပါတယ်ဝင်လေទីထွက်လေទីတယ်။အဲ့တော့တချို့ကလိုက်ဆိုနေတယ်ဆူခိုင်းတာမဟုတ်ဘူးသိခိုင်းတာပါအခုလေးလေးဝင်နေစိတ်ကိုနာသီးပြားမှထားရမယ်သိပေးနေမယ်သိပေးနေပဲဆိုတာစောင့်ကြည့်နေစောင့်ကြည့်ဆိုတာအာယုံညှော့ထားတာအဲ့ဒီနေရာကိုပဲဇက်တိုက်ကလေးညှော့ထားပေးဝိရိယဟာတမာရီကိုပံ့ပိုးပေးတယ်အဲ့အာယုံစူးစိုင်းမှုဝိရိယတက်ကလေးလည်းထည့်ထားစိတ်ဝင်စားမှုလေးထည့်ထားတယ်စိတ်ဝင်စားဘူးဆိုရင်ပြင်းတယ်ဆိုတာဝိရိယမရှိဘူးအဲ့ဒါဆိုရင်ကိလေသာတွေဝင်ပါလိမ့်မယ်ဒါကြောင့်အာယုံစူးစိုက်မှုဝိရိယလေးထည့်ထားပါစိတ်ကိုနာသီးပြားမှထားတာပါ
လေးလေးဝင်တယ်သိနေတယ်လေးလေးထွက်သွားတယ်သိနေတယ်လေးချောင်းနောက်ကိုလိုက်မကြည့်ပါနဲ့လေးရဲ့ရှည်မျောမျောလုံးလုံးပုံစံနောက်တွေလိုက်မကြည့်ပါနဲ့ပုတ်ဆွဲနေတဲ့ပုတ်ချောင်းကြီးနောက်ကိုလိုက်မကြည့်ပါနဲ့ထိတဲ့နေရာလေးမှာပဲစိတ်ကိုထားတာပါထိတဲ့နေရာလေးမှာပဲစိတ်ကိုထားတာပါစိတ်ဟာအိမ်နာမှာငြိမ့်လာရင်တမာရီဖြတ်ထွန်းတယ်ငြိမ့်လာတာနဲ့တပိုင်းနဲ့တည်းအိမ်ငိုက်တာတွဲလာတတ်တယ်ပြင်းလာတာဒါကိုစိတ်ဝင်စားတော့တဲ့ပုံစံမျိုးတခါတည်းဖြစ်တတ်တယ်ဒါကိုရှိကဝိဉာဏနာတရားတွေကိုနားလဲတဲ့ဆရာသမားများကယောဂီကိုနားအလွယ်ပြောလိုက်တယ်။တမာရီလွင်နိုင်တယ်အလွန်သွားတာမဟုတ်ဘူး။ဌိနမိတ်တာကတမာရီဟန်ဆောင်ပြီးတော့ဝင်သွားတယ်။မပြီးဟန်ဆောင်ပါနဲ့တော့ဘာကြောင့်လဲကိုယ့်ရဲ့တရားရှုမှတ်ချိန်လေးကအမှန်တန်နည်းပါတယ်။ငကူလဲဒီအင်္ဂိုင်းမှုတွေပြင်းမှုတွေဟာပေါ်နေတာပဲကိုယ်ကသာတတိမထားမိအခုကိုယ်ကနေပြီးတော့မှဒီတဏှာတရားထိုင်နေတရားရှုမှတ်တယ်ဒီထိုင်ခြင်းလေးတစ်ခုအတွင်းမှုတော့ဒီအင်္ဂိုင်းမှုတွေပြင်းမှုတွေကိုမလာအောင်လုပ်မယ်မလာအောင်ဆိုတာကအစားထိုးတဲ့တရားရှိနေမှမလာမှာမဟုတ်ရင်တို့ကလာမှာပဲတို့ကကိုယ်ကျင်းထဲလိုက်မှာဘလိုချင်းထဲ့တယ်စိတ်လေးကငြိမ့်လာလေးလေးဝင်တယ်သိနေတယ်လေးလေးထွက်တယ်သိနေငြိမ့်ငြိမ့်လာတော့အာယုံကမထင်ရှားတော့အာယုံကမထင်ရှားတော့ဘူးဆိုရင်အာယုံမထင်ရှားဘူးဆိုတာအဲ့တီမထင်ရှားတာကိုပဲဆိုလိုတယ်ကောင်းကောင်းမသိတော့ဘူးပေါ့တီလေးတွေစက္ကန်းနာမှာရှိတယ်လို့ပြောပြင်ပြောကြတော့လေကောင်းကောင်းမသိပဲနဲ့တွေးဝေမှုဝင်လာညောနေတာထိုင်းမှိုင်းခေါင်းလေးလေးလာအဲ့ဒါဒီဓမ္မာရီအစစ်မဟုတ်ပါဘူးတချို့ယောဂီတွေတရားမတတ်တာအဲ့ဒါကိုလက်ခံထားလို့ဌိနမိတ်တကိုလက်ခံထားတယ်တွေ့ဝေတာကိုလက်ခံတာစိတ်မျောလွင့်နေတာကိုလက်ခံတာမျောလွင့်ရမယ့်အချိန်မဟုတ်ဘူးကိလေသာတွေကိုတိုက်ထုတ်ဖို့ကြိုးစားနေတဲ့အချိန်ပဲအမဂ္ဂင်ထဲမှာဓမ္မရီဆိုတာအမဂ္ဂင်တစ်ခုအနေနဲ့ပါတယ်ဝိရိယဆိုတာအမဂ္ဂင်တစ်ခုအနေနဲ့ပါတယ်မဆိုတာကိလေသာကိုတတ်ကိုယ်ကိုကယ်တင်ပေးတယ်အမြတ်ဆုံးတရားထဲမှာမက်ခင်ပါတယ်။အောက်မက်ခင်ကိုမက်ခင်မှန်တည်ဖို့လိုအပ်တယ်။အလွယ်ပဲပြောပါမယ်။မပြင်းသွားနဲ့။ဒီထဲမှာတွေးဝေသလိုပြည့်ပြီးတော့မှပြင်းပြီးတော့မှအတိုင်းပိုင်းနေတယ်ဆိုရင်အဲ့ဒါဝိရိယကျသွားတယ်။ဝိရိယကျသွားရင်အားဆိုင်မှုအားဆိုင်တယ်ဆိုတာကအာယုံစူးဆိုင်တာကိုဆိုလိုတယ်။အာယုံစူးစိုက်တယ်ဆိုတာကဆွမ်းနာတော့ကတီကိုတေချာပြန်ပြီးတော့မှအစိုက်ကြည့်တာကိုဆိုလိုတယ်အဲဝိရိယပြန်ထည့်ရမယ်ဘာဖြစ်လို့ဝိရိယပြန်ထည့်ရတာလဲအာယုံမထင်ရှားတော့ဘူးထိုင်မှန်ပြီးတော့ညောပြီးတော့ခေါင်းနေလေးပြီးအိမ်ငိုက်တယ်လို့ဖြစ်သွားလို့အဲ့ဒါတမာရီမဟုတ်ဘူးပြောမနေနဲ့တနာရီတရားထိုင်တယ်တနိုင်ဘလို့ပြေးသွားမလားမသိဘူးငိုက်ပြီးတော့အာယုံလဲထင်နေရှားရှားမသိဘူးဆိုတော့အဲ့ဒါငိုက်နေတာအင်းငိုက်နေတယ်ဆိုရင်ကောင်းကောင်းမသိဘူးအဲ့ဒါဟာဌိနမိတ်တာဒီဂျင်းထဲသွားတာပါအခုတမာရီဟန်ဆောင်သွားတာကိုတော့တမာရီရတယ်ထင်တယ်မင်းဘာတွေသိလဲဘာမှတော့မသိဘူးလို့အဲ့ဒါအိပ်ပျော်လို့ဖြစ်သွားတာတချို့ယောဂီကအဲ့လိုမျိုးဖြစ်တာကိုကျင်သာရတယ်လို့ဖြစ်နေတာအဲ့ဒါမကောင်းပါဘူးအ
အယုံကိုထင်းထင်းရှားသိနေပါတိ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 လေးတွေကိုအယုံဆိုင်ပြီးတော့မှကြည့်နေပါအခုချိန်ထိထိုင်စရာနေအခုချိန်ထိဆရာနာသီးပြပါပဲနေတယ်ဆိုရင်နာယူဝလောက်တမာရီရပါတယအတန်ကိုစောင့်နေတယ်ဆိုရင်လည်းဆရာနာရီပြမှာမရှိဘူးတွေးကြောထဲမှာညောနေတယ်ဆိုရင်လည်းဆရာနာရီပြမှာမရှိဘူးဆရာနာရီပြမှာမရှိရင်တမာရီဆန်ဆိုတာကကောင်းစွာအာရီဆိုတာကထားတာအာယုန်နိုင်စိတ်ကိုကောင်းစွာထားတာခြင်းကိုတမာရီလို့ခေါ်တယ်ကိုယ်ကစိတ်ကမျောပါတယ်ဘုန်းကြီးဟောတာကိုနားထောင်အသာရက်သွားတော့ဆောင်ဒါဆိုရင်ကိုယ့်ရဲ့စိတ်ကအာယုံလို့ခေါ်တယ်တီဆိုတဲ့နေရာမှာကောင်းစွာမထားရနိုင်ဘူးဘလုံးကြီးကတော့ထိုင်နေအာယုံကကောင်းကောင်းမသိဘူးဆိုရင်တမာဒီလို့ပြောလို့မရဘူးဒါကြောင့်စနစ်ကြအောင်တေချာရှင်းပြနေတယ်တီကိုဇတိုက်တီပေးနေပါတခါတည်းပဲနည်းနည်းဘာနာရာလေးတွေကျင်နာလေးတွေရှိရဲ့သူ့အတွမ်းမကြည့်နဲ့နာသီးပြမှာပဲစိတ်ကိုထားတာပါနာမှုကျင်မှုတွေယောဂီအခေါ်ရောဝေဒနာပေါ့လေအနာကျင်တဲ့ဒုက္ခဟာတမာရီကိုပြတ်စေတယ်ကိုယ်ယောဂါရှိတယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုရင်လည်းကျင်လို့ရပါတယ်ဆိုတော့ခဏခဏပြင်နေလှုပ်စီးလှုပ်စီးလုံနေရင်တော့ဒီလူဟာတမာရီမရှိဘူးဒီယောဂီဟာဒီကျင်မှုကောင်းကောင်းမရှိဘူးဆိုတာထင်ရှားနေတာပေါ့ရဟထုတ်တာဆိုတာသူများအထင်ကြီးဖို့အတွက်လုပ်တာမဟုတ်ဘူးကိုဉာဏ်ဖြစ်ထွန်းဖို့ဒီဉာဏ်ဟာအပေလေးပါတန္တရာဝတ်ဆင်းရဲကကဲတင်ပါတယ်အကုတ်ကိုမညာပဲနဲ့မလိန်ပဲနဲ့အာဒီအာယုံကိုဇရိုက်တည်သလားတီကိုဇရိုက်တည်နေလားကြိုးစားပါနောက်ရက်တွေဆိုရင်ဝိပဿနာဒီလိုထိတဲ့နေရာနေပြီးတော့မှဝိပဿနာပြောင်းတဲ့ပုံစံပြောပါအောင်အခုတော့ပထမနေ့ဖြစ်တဲ့စကန်ဝဲက6ရက်စကန်ဖြစ်ပါတယ်အစအခြေခံဖို့ဖောင်ဒေးရှင်းခံမှအထက်တက်လို့ကောင်းတယ်လို့တမာရီအ
စိတ်ဓာဝိတ္တုတ္တိလို့ခေါ်တယ်သူအခြေခံအောင်ဥစဉ်ကပြောနေခြင်းဖြစ်တယ်နာဒီပြားမှာစိတ်လေးကိုတီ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 အားလေးပဲတိပေးနေထွက်လေးလေးထွက်တယ်တီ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 အားလေးတိပေးနေအရှိရောကတော့အလွယ်ပဲပြောလိုက်တယ်လေးလေးဝင်တိုင်းသည်လေးလေးထွက်တိုင်းသည်လုံနေဝင်လေသည်ထွက်လေသည်လုံနေပါတောင်းပြောတာသာဒီတမာနီစခန်းပဲရှိတယ်ယောဂီပုဂ္ဂိုလ်ကစိတ်မရှုတတ်ပါဘူးရုပ်သရာဘယ်ဟာလဲမသိဘူးအောက်ခြေနာမရူပပြိစေတဉာဏ်တော်မှသူတို့ခင်ဗျာနှစ်နေချီကြာပြီမတွေ့ဘူးဆိုရင်ဒါသူလောက်တာလိုနေလို့ပဲအခုဒီမှာစနစ်ကြောင်ဒီတရက်ကိုတမာရီတစ်မျိုးပဲပြောပါတမာရီဆိုတာတီကြီးရထားရမှာနေအာယုံတစ်ခုကိုတီကြီးနိုင်တယ်တန်အာဒီတန်ကကောင်းဆိုတာအာဒီကအမှနေနေတယ်တီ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 မှာနေနေတယ်ဆိုရင်တမာရီရမှာတမာရီရဲ့လက္ခဏာကမပြန့်လွင့်ဘူးစိတ်တရားရောက်ရမခတ်ဘူးတပည့်တော်စိတ်တွေငြိမ်နေတယ်အဲ့လိုပြောနိုင်တယ်အတမာရီညောသွားတာမဟုတ်ဘူးအင်္ဂါပြီးထိုင်းမှိုင်းပြီးတော့နေတာမဟုတ်ဘူးစရိုက်သိနေရစရိုက်သိတာကိုလည်းဝိပဿနာကုရလွယ်အောင်လေလုံးနောက်ကိုမလိုက်ခိုင်းတာဘူးရှင်းမျောမျောဝင်လေထွက်လေလေလုံးကြီးနောက်ကိုမလိုက်ပါနဲ့မျက်လုံးရဲ့အရှိမမိဖွင့်ထားတဲ့အခါမှာလင်းသလိုမျိုးနီနီလေးဝဝလေးနောက်ကိုမလိုက်ပါနဲ့ခါရဲမဟုတ်တာအောင်ယူမိမှာဆိုလို့ဝိပဿနာအလိုပေါ့လေဝိပဿနာကုရလွယ်အောင်တီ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 ဆိုတာလေးနားအောင်ပဲအာယုံတီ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 နာသီးပြားထီချက်လေးမှာပဲစိတ်ကိုထားတာပါအဲလေးပဲတည်နေမှာအဲ့နာမနဲ့ငြိမ်ပြီးတော့မှပြင်းလာသလိုလိုဆိုရင်ဝိရိယလေးပြန်ထည့်ပါကောင်းနေလေးလာပြီထိုင်းမှန်းပြီမျောသွားမဲ့ပုံစံမျိုးဖြစ်တော့မယ်ဆိုရင်အာယုံမတင်ရှားတော့ဘူးတေချာမတိတော့ဘူးဆိုရင်ဝိရိယပြန်ထည့်ပါဝိရိယပြန်ထည့်ဆိုတာဘာကိုပြောတာလဲအာယုံစူးစမ်းမှုလေးပြန်ထည့်ဩစိတ်ရနာသီးပြားမှာကောင်းကောင်းမတိတော့ပါလားအားလေအာယုံပြန်ဆိုင်လိုက်နာတာကိုလည်းမကြည့်နဲ့အရာတာကိုလည်းမကြည့်နဲ့အခုဒီလိုဟောတာမဟုတ်ဆရာတော်ဘုရားရဲ့လူကြပါပဲ။ဒါဟာဖြစ်ပြမရှိရသေးပါဘူး။ဖြစ်ပြရှုဖို့အတွက်အခြေခံကိုစလုပ်ခြင်းဖြစ်ပါတယ်။ပြစ်ထားတာကြာနေတဲ့ယောဂီများအတွက်လည်းပြန်စပေးခြင်းဖြစ်ပါတယ်။ဟိုလောက်ဆရာကထီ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 လေးကိုစတိုက်တိပင်းနေပါတမာရီရဲ့ကိစ္စဟာကိုယ်ကတာနားမလည်နေရမယ်သူကသာသာဓမ္မနဲ့တန်ပိန်တဏရတ္တာဆိုသူနဲ့ရှင်မောရှင်ဘက်တရားတွေကိုသူကစုပေးနေတာလုံးပေးနေတယ်ဟင်းနေပါလေချင်ဒါလေးလုံးထားလိုက်ဆိုတော့အဲ့လိုပုံစံမျိုးပေါ့အစိတ်တွေစေတသိက်တွေကိုဒီနေ့မှပဲနေကြဆိုပြီးလုံးပေးနေစိတ်ကအမှတည်ကြည်တယ်ထားတဲ့နေရာမှာနေနေတယ်တည်ကြည်တယ်အတမာရီမပြောင်းလွင်ဘူးတမာရီပဲရှင်ပြားတပည့်တော်စိတ်ကနာသီးပြားလေးမှာနေတယ်10မိနစ်လောက်နေတယ်မပြောင်းလွင်ဘူးတမာရီပဲတမာရီရှိတယ်သူကလုံးပေးနေလဲတခြားသောသူနဲ့ရှင်ဘောရှင်ဘက်ဝိရိယတို့ဘာတို့ညာတို့ကိုသူစုပေးနေတာဒါဒီစာလာပိလာစကားပါပဲသာသနာဓမ္မနဲ့တံပိတနာရတာဆယ်လျာငြိမ့်နေတယ်အယောဂီကတိညာထဲမှာဒီကထိုင်ရတာတီတီနေတယ်တီရငိမ့်တက်နေတယ်ယောဂီရဲ့ဉာဏ်နဲ့မှအော်ဒါငိမ့်တက်နေတာပဲအတ္တမာရီပါတမာရီရဉာဏ်နဲ့မှအဲ့လိုထင်လာ
ရင်သက်နေတာပဲအဲ့လိုထင်တာဥပသမပြစ္ဆုပ္ပထာဏံလို့ခေါ်တယ်အဒီချက်တွေနဲ့ကိုယ်ပြည့်စုံလာရင်တမာရီရပါတယ်ဒါရီကရှုပ်နေတယ်ဆိုရင်လွယ်လွယ်ပဲပြောမယ်အနာတိပြမှာစိတ်ကိုထားတာလေဝင်သွားတယ်တီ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 ဆုံးရရသွားမယ်ထွက်လေရချက်ချင်းပြန်ထွက်မယ်ပုတ်တိုက်သွားမယ်တီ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 ဆုံးရရသွားမယ်ဝင်လေပြန်ဝင်မယ်အဲ့ဒါလေးကိုပဲစိတ်ကိုအမှပဲသတိထားပြီးသိနေအဲ့ဒါဘယ်နှမနေရလဲနိုင်မကြည့်တဲ့တကြောင်အတိကြတော့မပြောနိုင်ဘူးတိုးတော်အဲဒါပဲတော့စိတ်ထဲမှာသတိသိနေတယ်ဒါတမာရီပါစိတ်တွေတည်ကြည်ရဲ့တမာရီဒီတမာရီဟာအာယုံဘက်ဆန်းကရုပ်ဘက်ကိုတည်ထားတာဖြစ်တဲ့အတွက်တတိယဝိရိယရောဂျိုင်းတူပါနေပါတယ်ပြောတာများရင်ယောဂီနားမလည်ပါဆိုလို့ short ထားပါတယ်ဒီတိုင်းလေးပဲလုပ်နေပါပြောစကားနားထောင်ပြီးတော့အတိုင်းပဲလုပ်နေပါ။ဘာလို့ရမှာလဲ။လေဝင်လေထွက်ကိုသိနေတယ်လို့ဆိုလိုတာ။စက်ကငြိမ်သွားတယ်။ငြိမ်ပြီးတော့မှထိတာမသိဘူး။မျောနေတယ်ဆိုရင်လည်းမဟုတ်တော့ဘူး။မှတ်ထားပါ။ဘာဖြစ်လို့မဟုတ်တော့ဘူးလို့ပြောတာလဲ။အရှင်ကတပတ်တော့ငြိမ်ငြိမ်တက်တက်ပဲ။ငြိမ်ငြိမ်တက်တက်ပဲမှအာယုံထင်နေရှားမရှိဘူးဆိုရင်အိမ်ငိုက်သွားရင်။ခေါင်းထဲမှာလေပြီးတော့မှစိတ်ဟာမတိမတာတွေးကြောနုနုလေးတွေထဲမှာမျောလွင့်နေတယ်ဆိုရင်အဲ့ကိလေသာပဲဘာဖြစ်လို့ကိလေသာလို့သတ်မှတ်ရတာလဲအာယုံကိုသူမသိဘူးလေအာယုံဆိုတာဘာလဲအာမင်းဝင်လေထွက်လေရှုခိုင်းတာလေအဲ့ဒါဝင်လေထွက်လေအာယုံဘောထီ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 အဲ့ဒါအာယုံဘောဟာဟုတ်တော့ဟုတ်သားပဲထီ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 စိတ်ကအိမ်သားမှာရှိတယ်လို့ထင်မဲ့တွေးသွားတယ်တွေးသွားတယ်ဆိုတာမောဟပဲစိတ်တွေမျောလွင့်ရင်ပြန်လွင့်တယ်ဥဒိစ္စပဲအင်းငိုင်းသွားတယ်ထိုင်းပိုင်းသွားတယ်ဌိနာအမိတ္တပဲဒါကြဌိနာအမိတ္တတွေဝင်လာရင်အင်းငိုင်းလာရင်ဝိရိယပြန်ထည့်ပါအဲဒါကြောင့်ဒီမှာတခါတည်းပြောသွားဒါဒီနောက်ပိုင်းမှာအတော်လေးအခရာကြပါလိမ့်မယ်ဟိုတဲ့အင်းဒီညည်းတဲ့သဘောမျိုးပါပါတယ်ဒါတခါတည်းလေ့ကျင့်ပေးနေတာပါလေဝင်သွားတယ်လေထွက်သွားတယ်ဇတိုက်လေးတည်ပေးနေပါစိတ်တွေဟိုရောက်နေကြောင်းမရောက်စေနဲ့မပြတ်လင်းစေနဲ့အရင်ကြီးလည်းရောက်ရမခတ်နဲ့ရောက်ရခတ်နေရင်အားဆိုင်တာများနေတယ်ဝိရိယတွေများနေတယ်ဆိုရင်ဒီအယုံလေးကိုသူလွတ်သွားမှကြောက်ပြီးတော့လွတ်သွားမှကြောက်တယ်ဆိုတာကမသိမသာအစိုးရနဲ့တဘောလေးပါနေတယ်ဆိုရင်တရားရှိရတာတတတတမရှိဘူးအေးတင်းတင်းမရှိဘူးဆိုတဲ့ပုံစံမျိုးဖြစ်တတ်ပါအခုပြောတဲ့အနေထားကတမာရီထူထောင်တဲ့အနေထားကိုပြောခြင်းဖြစ်တယ်ဟုတ်ငုံညံနေပါလေပြောတာမဟုတ်ဘူးငုံညံနေပါလေကတခန့်သွားပါလေအခုပြောတာကတမာရီစခန်းကိုပြောတာဖြစ်တဲ့အတွက်တီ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 ပြန်လျှော့ရဲဆိုတာတွေးခိုင်းတာမဟုတ်ဘူးအဲ့ဒီတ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 ီလေးကိုစိတ်ကငြိမ်တော့အင်းနာလေးမှာပဲစိတ်ကိုထားပြီးတော့တဲပြီးတော့ပြန်ထိန်လို့ဆိုလိုတာဒီချာလှုပ်ကြည့်ကြည့်ပါစတိုင်လေးတည်နေအောင်လှုပ်ကြည့်ကြည့်ပါညောင်းတာတွေနာရာတွေကျင်နာတွေဖြစ်ရင်လည်းသွားမကြည့်ပါနဲ့နာသီးကြမှာပဲစိတ်ကို
ရောက်ထားပြီးတော့မှစ조사ကြည့်ပါမတွေ့ဝေနေမတွေ့ဝေစေနဲ့ကောင်းလေးပြီးတော့မထိုင်းမိုင်းစေနဲ့ခြေတော့ကဆရာတော်ကြီးတွေကစိုက်စိုက်ဆူဆူအထူးမြဲမြဲရှုအားတန်ဇန်ဟုခေါ်တဲ့ဇန်ဆိုတာကဆူဆူစိုက်စိုက်ရှုနေတာအထိုင်းထဲမှာဆိုရင်လဲတောင်ထိပ်ပေါ်ကနေကြည့်တဲ့ပုံကုန်နဲ့တူတယ်ဒီလိုဥပမာတွေပေးထားတယ်ပထမရီဆိုတာကတည်ကြည့်တယ်ဘာမှမသိတာကိုပြောတာမဟုတ်ဘူးအာယုံကိုထင်ထင်ရှားရှားသိနေတယ်စိတ်သည်ထားရမှာနေတယ်အဲ့ဒါတမာရီပဲအခုချိန်ထိအထုတ်တဲ့အခါမှာစတိုက်ကြရင်တော့ဒါဒီလိုယူပြီးမှအထုတ်တာဖြစ်တဲ့အတွက်မိနစ်50ကျော်ရပါမယ်အဲ့ဒီတစ်ခုကတော့အချိန်ပြည့်သွားပါပြီ၊စင်နာကြီးထိုးသွားပါပြီ။ဆက်လက်ပြီးတော့မှရှုမှတ်ဖို့ဦးဇင်ကတိုက်တွန်းထားပါတယ်။တာမန်ယောဂီဆိုရင်တော့ဒါအချိန်ပြည့်ပါပြီ။လှုပ်ရှားတွေပါတယ်လှုပ်လှုပ်လို့ရပါတယ်။ကိုယ်အထူးပဲအထုတ်မယ်မှန်းထားရင်အထူးယောဂီဆိုရင်တော့တကယ်ကိုယ်တဏှာကြီးကိုထိုင်မယ်လို့မှန်းထားရင်နောက်ထပ်နာယူကဆက်ပြီးတော့မှရှုမှတ်ပါနာနာရီထိုင်မယ်လို့မှန်းထိုင်နောက်တစ်တနာရီဆက်ပြီးတော့မှရှုပ်ပါပါဒီနေရာမှာဦးသိန်းကခဏနေကြရင်ပိတ်လိုက်မှာဖြစ်တယ်ပိတ်လိုက်တဲ့အခါအစုံမီတင်ကရက်သွားမယ်ဖုန်းနဲ့လားထောင်နေတယ်ဆိုရင်ဖုန်းကတခြားတစ်ခုပြောင်းသွားပါလိမ့်မယ်အဲ့ဒါကြရင်ဖုန်းကိုပိတ်လိုက်ပါဒါမှမဟုတ်ခန္ဓာကိုယ်ညောင်းတာညင်တာကျင်တာတွေများနေတယ်ဆိုရင်လည်းဣရိယာပုတ်ကိုနည်းနည်းပါးပါးပြင်ပါပြုပြင်ပြောင်းလဲနိုင်ပါ
ခဏကိစ္စတွေအပေါ်ပါသွားစရာဘာညာရှိရလုပ်နိုင်ပါတယ်ပြီးရင်တော့ပြန်ပြီးတော့မှဆက်ပြီးရှုမှတ်ပါဘာကြောင့်လဲတမာရီအရှိန်ဝိရိယအရှိန်လေးတွေကခဏလှုပ်တဲ့ပုံစံလေးတွေကလှုပ်တတ်နေသေးတယ်ဆိုသူအရှိန်တက်လာလေဦးစင်းကအများနဲ့ဆောင်ရွက်တာဖြစ်တဲ့အတွက်နီးပေးယုံမြနီးပေးပြီးတော့မှဆက်ပြီးလှုပ်ခိုင်းတာဖြစ်တယ်ဦးစင်းကပြေးလိုက်မှဖြစ်တယ်